ဟာသာတယောက်ဆောင်အောင်ရွေတေးဆုံးမှုနဲ့ပတ်သက်ပြီးအဂရိပုံမှန်နဲ့တရားရင်ဆိုင်နေရတဲ့ရဲဟောင်ဟာလက်ငွေယူခဲ့တာမရှိဘူးလို့တရားခွင်မှာထွက်ဆိုခဲ့ပါတယ်ဒီမှုကိုဂိုင်တွေခဲ့တဲ့ရဲဟောင်ဦးချစ်ကိုကိုဟာမှုနဲ့ပတ်သက်ပြီးလက်ငွေ 33,000ရောက်ခဲ့ပြီးတော့ဒီတရားစွပ်သူခဲ့တဲ့ဆိုကြောင်းနဲ့သူကဒီသူ့ပေါ်မှာဆွဆွဲထားတဲ့ငွေချက်33,000ပေါ်မှာသူလက်ခံရယူခဲ့ခြင်းမရှိကြောင်းကိုသူရဲစခန်းရဲ့အရရနေ့စဉ်မှတမ်းနေရဲလုံငန်းရဲ့လုပ်ဆောင်မှုတွေကိုအထောက်ထားနေတဲ့ကွာသူကသူလက်ခံရယူခဲ့ခြင်းမရှိဘူးကမောင်လေးပေးခဲ့တယ်ဆိုတော့သူ သူ့မပေးခဲ့ဘူးဆိုတဲ့အကြောင်းသူကြာကြာများများကြည်ကြကြရုံးတော်မှာထွက်ဆွေသွားပါလေ။ဦးချစ်ကိုကဟာအမှုနဲ့ပတ်သက်ပြီးရဲလုံထုံလုံနည်းနဲ့ညီဆောင်ရွက်ခြင်းမရှိဘဲယာရုနဲ့အခွင့်အာဏာအလွဲသုံးစားလောက်ကလက်စားရတဲ့ဆိုတဲ့ဆွဆွဲချက်တင်တဲ့တရားရင်ဆိုင်ခဲ့ရတာဖြစ်ပါတယ်။ ဒီလိုသူ့ရဲ့ဆောင်ရွက်ချက်ကြောင့်ပဲအမှုမှာအမျိုးသားသုံးဟာလူတက်မှုအပိတ်ကူညီမှုတွေနဲ့တရားရင်ဆိုင်နေရတာကိုလည်းဦးချစ်ကိုကထွက်ဆိုခဲ့တယ်လို့ရှင်နေဦးတောင်းကပြောပါတယ်။ဦးချစ်ကိုရဲ့ထွက်ဆိုချက်တွေနဲ့ပတ်သက်ပြီးလာမယုံကြည်မှာတော့နှစ်ဖက်ရှင်တွေကအပြန်အလှန်မေးခွန်းတွေမေးသွားဖို့ရှိနေပါတယ်။